Hi, ချစ်တဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်လေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ26ရက်ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်အဲ့တော့ကျွန်တော်ဒီနေ့လူရေးတွေ့ရှိတဲ့သတင်းမသွားတော့ပဲねတခါတည်းပေါ့နော်သတင်းဗီဒီယိုလေးကိုသွားပြီးမှကြည့်လိုက်အောင်နော်အဲ့တော့ပေါ့နော်ကျွန်တော်တို့ Miss Grand နဲ့ပတ်သက်ပြီးတော့ online မှာလည်းတော်တော်လေးကို hot နေတာတွေ့ပါတယ်နော်အားလုံးလည်းမြင်ကြပြီဖြစ်ပါတယ်နော်ပုပ်ပုပ်ပတ်ဒီသတင်းတွေတော်တော်လေးကိုစုံနေပါတယ်အဲ့တော့ဒီMJ ကကြီးမှုချင်းပါတဲ့ဒီပွဲမှာပေါ့နော်ဒီမြမာတွေမြမာဒီတဲစုငင်ကိုပေးလိုက်တဲ့ crown ကဘက်ရှိရပဲတန်တဲ့ crown ဖြစ်တဲ့ဆိုတာရဲ့တခြားအကြောင်းတွေပေါ့နော်ဒီ MGI ရဲ့ဒီတလုံးကြလက်ကွက်တွေပေါ့နော်ဘယ်လိုမျိုးလုပ်ထားလဲဆိုတာကိုရှင်းပြထားတယ်ကိုစေးပြီကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်နော်ဒေါ်လာဖတ်ကြတယ်တိတ်မနိုင်ခဲမရဖြစ်ကြတယ်မလားဖြစ်မှာပေါ့တဲတဲ့လှုပ်အားပေးနေတဲ့လူတွေမပြောနဲ့ကျွန်တော်တို့လူမျိုးနိုင်ငံရေးကလွဲဘာမှတိတ်အာယုံမထားတဲ့လူမျိုးတော့မှာရင်နာတယ်ဗျဟုတ်တယ်ဟုတ်တယ်တဲ့တဲ့ဒီကောင်မလေးကတုတ်အတက်ရွယ်နဲ့သူလှုပ်ရတာအကောင်းဆုံးလှုပ်ရတယ်เนาะဒါကျွန်တော်တို့တွေဆိုရင်ဟိုအားမပေးဘူးလားမေးအပေးပါလေကိုယ်နိုင်ငံတရားမေးဒါပေမဲ့ကျွန်တော်တို့ရဲ့ဖတ်အဓိကဒီနိုင်ငံရေးတော့ပဲထားတဲ့လူတွေအဲ့ဒါလို့လူတွေရင်ထဲမှာတော့မှဒေါ်ရအလိတ်လိုက်ထွက်တယ်နောက်ပေးတဲ့ crown ကလက်စတာမှာတဲ့ crown ဘာလို့မှရိုက်နေစဉ်းစားကြည့်เนาะအဲ့တော့ MJN ဥက္ကဋ္ဌပပနက်ထွက်ကအကောက်ကိုလည်း Facebook အကောက်တွေအဲဒီဖိနင်းအကောက်တွေကိုလည်းအကုန်လုံးပြန်ဖြုတ်နေကြတယ်အဲ့မှာတွားဆဲတဲ့လူတွေအများကြီးရှိတယ်နော်အဲ့တော့ဒီဟာကိစ္စနဲ့ပတ်သက်လို့နော်ဆရာထူးကလည်းပြောထားတယ်သွားမဆဲကြဘူးသွားဆဲတာဒီကျွန်တော်တို့တဲတဲမျက်နှာတိကြိုက်ပါတယ်မဆဲပါနဲ့မကြိုက်ဘူးလားကိုယ့်ရဲ့လုပ်ပိုင်ခွင့်ရှိတယ်သူ့ကို unfriend လုပ် block မယ်ဟုတ်တယ်မလားဒါလူတိုင်းလုပ်ပိုင်ခွင့်ရှိတယ်ဒါရိုင်းတဲ့အရာမဟုတ်ဘူးပြီးလို့ရှိရင်အဲ့ဒါနဲ့မတင်းတင်နိုင်ဘူးလားနော်နိုင်ငံတကာဘာသာသုံးစကားအင်္ဂလိပ်လိုကိုစာစီပြီးတော့ဘာကြောက်တယ်လို့ဖြစ်တယ်ကျွန်တော်တို့ဘက်ကဘလို့နှစ်နာရီတာမျိုးတွေရေးလို့ရတယ်ဒါပေမဲ့အတက်လွတ်ကြီးကိုမြန်မာပြည်သားအချင်းချင်းတိုက်ခိုက်တယ်လို့မျိုးသွားဆဲရောက်ဆဲဆိုရင်တော့ဒါတိုင်းပြည်အတွက်တိုက်ခါကြတယ်လို့တဲတဲအတွက်လည်းတိုက်ခါထိခိုက်တယ်ကိုတို့ကတော့တစ်ခွက်လာတော့ကျွန်တော်အရန်ကြိုက်တယ် crown ထွက်လိုက်တာမှကြည့်လိုက်စင်အောက်ကစင်းစင်းချင်းမှာတက်တော့လာတယ်ဒီကနေသူသူပြီးတော့ဘယ်မှာပြန်တယ်ဟဲ့အမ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 တွေ့လားဒီမှာဒီမှာဟိုမှာတွေ့လားအာကိုထူးလှမ်းပြီးတော့ crown ထွက်လိုက်တာနော်ပြန်ကြည့်ပြန်ကြည့်နာဓမ္မတွေ့လားဓမ္မတာကိုထူးလက် crown ဆွတ်ချွတ်ချရတယ်လက်စတာပေးတဲ့ crown နဲ့ကိုထူးကိုယ်တိုင်ပြောတာနောက်မှကျွန်တော်ပြအောင် video file နဲ့နော်ကောင်မလေးတနာဖို့တော့ကောင်းပါလေသူ့အဖေရွယ်နေလေဒီမှာ crown ပြန်အပ်လိုက်ပြီ crown တူနဲ့ crown ပြန်အပ်လိုက်ပြီဒါကတော့ပွဲပြီးတဲ့အချိန်မှာသူ့ဆရာပောက်ပွဲထားတာပေါ့နော်ကိုကျင်းဆောင်လိုက်တော့ draw ထွက်မှာပဲပြောအလုံးလုံးမှာမဟုတ်ပါဘူးအဲ့တော့ခါကျတော့အခုလုံးပေါ့နော်အဲ့တော့ခါကြတော့ထပ်ပြီးရောလေပတ်သက်စရာအကြောင်းမရှိသလိုထပ်ပြီးရောလေဒီဘောကိုဆက်ပြိုင်နေကြလဲအကြောင်းမရှိကျွန်တော်ပင်မန်းတာကျွန်တော်တို့တွေတကယ်ကိုပင်မန်းခံပြီးလောက်တာနောက်ခုပေါ့နော်အာ country power of the year country power of the year ဒီကျွန်တော်တို့တွေဒီပင်မန်းခံပြီးရောဒီအဖိုးကြီးကိုရောဒီအဖိုးကြီးကိုရောဒီ Miss Grand International page ကြီးကိုအကုန်လုံး following လုပ်ပြီးရောခါကြတော့ဒီဖိုးကြီးကိုအများကြီးကျွန်တော်တို့တွေကလုပ်ပေးခဲ့တာဒီဖိုးကြီးပုံဒါဆိုရတော့ဗာရတော့လေတို့ time ပြန်ရသွားတယ် country power of the year အဲ့ဒါအစ်ကျွန်တော်နားလည်သေးတယ်ဘာလို့နားလည်ရလဲဆိုတော့ဘာလို့နားလေရလဲဆိုတော့အော်ကလေးကိုစုပေးမှာလို့ country power ဆိုရင်ညာသူတို့အတွက်ဆိုရင်ထားလိုက်တော့ဘာကိစ္စ national core ဆိုနံပါတ်1နဲ့ဘုတ်တင်နံပါတ်1နဲ့ရထားတဲ့ဟာတစ်ခုကိုဘာကိစ္စပါပြောတော်တော်ရှက်ရလိမ့်မယ်ဘာကိစ္စရှက်ရအောင်မှာလို့ကလေးကအကောင်းဆုံးလည်းလုပ်ခဲ့ပြီးပြီစင်ပေါ်မှာလည်းအကောင်းဆုံး result ကိုလည်းရခဲ့ပြီးဘာကိစ္စရှက်ရအောင်မှာလို့ဒီ crown ကဘာကိစ္စကျွန်တော်တို့ယူလာအောင်မှာလို့ဒါမှမတန်စီမရှိရင်ကျွန်တော်တို့ Miss Grand မြန်မာ crown တက်မလို့တော့မရှိရဲ့ lesson ကနေပြီးတော့ batch ရနေပေးဝယ်တဲ့ crown ဒီကောင်းမြတ်ကဘာကိစ္စဖုန်းနေဆက်ရဆက်တယ်နော် lesson ကနေ batch ရတာမေတ္တာမြန်မာ crown တော့တန်ဖိုးမရှိဘူးနော်။ဩော်။ကဲနော်။ကို့မြန်မာပြည်သားတွေကတော့မရှိမရှိမဲ့ဘုတ်တွေပေးလိုက်ကြတာ။နော်။စီးပွားရေးဆိုတော့ဒါပဲဗျာ။အဲ့ဒါစီးပွားရေးပဲ။အဲ့ဒါဈေးကွက်စီးပွားရေးစနစ်ပဲလား။စီးပွားဖြစ်နေတဲ့ဟာ။အောင်လေးယူလာ။ကဲ။ Charlie Power Order ကြီးကကျွန်တော်တို့မရဘူး။နံပါတ်1 National Constitution နံပါတ်1နဲ့ကျွန်တော်တို့ရထားတာ။သူတို့ကိုယ်တိုင်လေဘုတ်တင်နံပါတ်1နဲ့ National Constitution ဒီနှစ်သူတို့ကိုယ်တိုင်လည်းကြေညာထားတာနံပါတ်1နဲ့ဒါပေမဲ့ National Council နဲ့စေပေါ်မှာသူတို့ပေးမသွားဘူး။အော်နောက်တစ်ခေါက်
ကျွန်တော်တို့လှုပ်ရှားသွားတယ်ပေါ့နော်ဒီဒေါ်လာဒီဒေါ်လာ2000ခွဲထပ်လာတောင်းတယ်ပေါ့နော်ကျွန်တော်အများကြီးထပ်ပုတ်ပေးလိုက်တယ်ဆိုတော့2000ခွဲချက်ပုံများတဲ့ပတ်စံတွေတစ်ပတ်ထပ်ပုတ်ပေးလိုက်တယ်ကျွန်တော်ကိုယ်ဟိုင်လည်းသူများရဲ့ရှင်ကနေယူပြီးဆွဲပြီးတော့ဟောကိုကလေးလေးရပါစီတော့ကိုကလေးလေးဖြစ်ပါစီတော့ဆိုရင်စိတ်ထားနဲ့အကုန်လုံးလှုပ်ပေးခဲ့ပြီးသွားပြီဒါကိုလက်ခံတဲ့ resume ဖို့လို့ရှင်ကျွန်တော်တို့ကတော့လက်ခံမလက်ခံဘူးပြန်တော့ကဒီဘာမှမဟုတ်တဲ့ကျွန်တော်တို့ကဘာမှမဟုတ်တဲ့ဒီ crown ဒီ lesser 600လဲ crown ကျွန်တော်တို့ကဘာဆိုင်လို့မှဘာ contract မှာကျွန်တော်ချက်ဆရာလဲမလားမလို့ဘာမှလည်းလုပ်ဆရာမရှိဘူးနောက်ထပ်ဒီဖိုးကြီးနာမှာလည်းတလနေပြီးတော့ဘာမှချက်လုံးနေစရာအကြောင်းမရှိဘူးရဲပင်မန်းနဲ့အရန်နဲ့စိတ်ပင်မန်းနဲ့မျိုးစုံအများကြီးတိုက်ခိုက်တာပထမရာဇမခရောင်းပေးလိုက်ရာဇမခရောင်းပေးတယ်ဆိုတာကဘာဖြစ်လို့လဲတိရဒါဈေးကွက်ဈေးခေါ်လိုက်တာဈေးခေါ်လိုက်တဲ့အတွက်ကိုလူတွေကအာအမှပုံတင်နေစုပ်ပေးတယ်ဟုတ်တယ်မလားအဲ့တော့တဲတဲအစတဲကနေအခုပွဲပြီးအဆုံးတည်းကျွန်တော်တို့ပြည်သူတွေအားလုံးပေးလိုက်တဲ့ပုံတင်ကြီးဘယ်လောက်ရှိမလဲစဉ်းစားကြည့်ပြီးလို့ရှိရင်ထိုင်းမှာလုပ်တဲ့ပွဲပြီးတဲ့အတွက်ကျွန်တော်တို့ရုံဝင်လက်မှတ်တွေဝယ်ပြီးတွားပြီးတော့ကြည့်ပေးတဲ့ဈေးရိတ်တွေအများကြီးအများကြီးပဲအဲ့တော့ဒါစီးပွားအမှန်ကတော့ဒါတွေကစီးပွားရေးလှုပ်ရှားတာသူတို့အတွက်ကြံဖို့ဒါပေမဲ့စီးပွားရေးလှုပ်ရှားတာထက်ကိုအခုကရုပ်ပြက်စင်းပြက်ပို့ဆိုးတာပေါ့နော်ပို့ပြီးတော့မဖြစ်တင်တာပေါ့ဒါကြောင့်မလို့ကျွန်တော်တို့တွေအောင်ဒါကျွန်တော်တို့ဆိုရင်တို့ဘယ်လိုပြောကိုယ်နိုင်ငံသားတယောက်အနေနဲ့သူများနိုင်ငံတွေရှင်နေတာအားပေးတယ်ဒါပေမဲ့လို့ကိုယ်ကျွန်တော်တို့ဘဝအတွက်အရေးကြီးတဲ့အစိတ်ပိုင်းထဲမှာဒီဟာကိုအစရေဒါချွတ်နေတာကိုကျွန်တော်တို့အဲဆဲရဆိုတာရှိပါသေးတယ်အဲ့တော့ဟိုရှုံလဲရှုံမချဘူးဒါပေမဲ့ကိုယ်အိမ်ကခွေးနဲ့သူများအိမ်ကခွေးကိုက်တော့ဘလူခွေးနိုင်ခြင်းဟုတ်တယ်မလားအဲ့တဘောပဲဒါကြောင့်မလို့ကိုယ်လူမျိုးကိုယ်နိုင်ငံသားတော့အားပေးတယ်အစကတည်းကကျွန်တော်တို့ဒါကြောက်ပြောတာနော်နိုင်ငံကုံဆောင်တာမှန်တယ်ဒါပေမဲ့မတန်ဘူးရတယ်ကိုယ့်ဘက်ကရင်းနှီးပေးဆက်ကဓာတ်တွေနဲ့ပြန်ရတာနဲ့မတန်ဘူးလုံးဝမတန်ဘူးနောက်တစ်ခုကဘာကြောင့်ကျွန်တော်တို့တွေကနိုင်ငံထိတာလဲအခုဒီဗီဒီယိုကရေရှင်ကျွန်တော်လုပ်တဲ့အဓိက point အချက်ကြီးအဲ့ဒါကိုပြောချင်တာနော်ကျွန်တော်နိုင်ငံမှာစိုးရမရှိဟုတ်တယ်နိုင်ငံနဲ့ရင်ပေါင်တန်းပြီးတော့လူယိုတင်ရှင်ယိုတင်ပြောနိုင်တဲ့အရေးကြီးဆုံးအရာအစိုးရသူများနိုင်ငံနဲ့စကားပြောမယ်ဆိုနံပါတ်၁ကအစိုးရကြတော့လူယိုတင်နောက်တဲ့ဂါဘာမှာမရှိဘူးတော်လှန်ရေးဆိုရအောင်နိုင်ငံတကာကနိုင်ငံတိုင်းကတော့ချုပ်တဲ့နိုင်ငံတွေကအတိမတ်ပြုတာဖိုင်နိုင်ငံဆိုအတိမတ်ပြုတယ်ဘူးနော်ကိုရီးယားတို့ဂျပန်တို့စသဖြင့်အဲနိုင်ငံတချို့တာအတိမတ်ပြုထားရုံတော့ပဲရှိသေးတယ်တော်လှန်ရေးအစိုးရတရက်နေတယ်ပဲစစ်ကောင်စီဆိုလူကြားထဲတောင်တွင်းတာမခံအောင်တော့သူ့ကိုအားပေးပါတဲ့အာဆီယံမှာတော့ဆိုမှသူခွေးကလေးတက်လို့မရဘူးနေရာနေရာဟုတ်တယ်တိုင်းပြည်တစ်ခုမှာအရေးကြီးဆုံးအရာဂါဘာမှာမရှိဘူးအဲ့ဒီတော့ကျွန်တော်တို့တိုင်းကြီးကိုလူယူတေရှင်ယုံတေဘာမှမယူတေဘူးနှိမ်ပါပဲနင်းချပါပဲကန်ချပါပဲဝင်ဒီတဲတဲမှမဟုတ်ဘူးနောက်ထပ်လူတွေဒီလိုမျိုးကျွန်တော်တို့နိုင်ငံဒီဘဝရောက်နေကြွေးတိုက်တဲ့တော်တဲ့လူတွေထွက်လာဘလောက်ပဲတော်အခုဒီကောင်မလေးဆိုရင်အတက်ငယ်ငယ်လေးနဲ့ဒါလူတော်စည်းရဲထဲမှာပါဟုတ်တယ်ရတော်ပါတယ်သူများနိုင်ငံသားတွေရှင်ရည်အခုဒီပြန်မစ္စတာပြန်ရဲထဲမှာအတက်အငယ်ဆုံးဒါမဲ့အငယ်ဆုံးကဘလောက်ထိလောက်ပြသွားလဲအဲ့တော့ဒီကောင်လေးတာဝန်ကြီးတယ်သူလုပ်ဖို့ရှိတယ်သူလုပ်သွားသူစူးစမ်းသွားတယ်ပေါ့ဒါပေမဲ့ဘလောက်ပဲတော်နိုင်ငံထိမှာပဲကျွန်တော်နိုင်ငံကနိုင်ငံထိရမယ်နေပယ်မှာရောက်နေတာ။အဲ့ဒါနိုင်ငံရေးဆိုတာအဲ့ဒါအကုန်တက်ဆိုင်တယ်ချွတ်တဲ့လူတွေကအနန္တင်းဘာဆိုင်နဲ့ပြောလဲဆိုင်တယ်။နော်။ဘာဖြစ်လို့လဲရုပ်ပြက်စင်းပြက်လုံလာမဲ့အရာတွေကိုနိုင်ချက်စင်းချင်းလုံလာမဲ့အရာတွေကိုတကယ်ကန့်ကွက်ဖို့လိုရင်တော့နော်တချို့တွေကတ်ပြီးပြောလာမှဆိုလို့အာမဆိုင်ဘူးဒါကဝင်ဖြစ်လို့ပြောလာမှဆိုလို့ကန့်ကွက်ဖို့လိုရင်တော့မှကန့်ကွက်နိုင်စွမ်းနော်အခြားနိုင်ငံကရှိန်လောက်တဲ့ government မရှိဘူး။ကြည့်ရအစိုးရလူရမတွင်းတော့ဘူးအဲ့ဒါကျွန်တော်တို့နိုင်ငံအားနည်းချက်ပဲဒါကြောင့်မလို့နိုင်ငံရေးဆိုတာလူတိုင်းနဲ့ဆိုင်စင်ကာပူတို့နိုင်ငံမျိုးနော်ပြစ်လာကြည့်တနိုင်ငံနဲ့တနိုင်ငံဖြစ်လာကြည့်ရှင်ပြောလို့ရတယ်ချစ်တော်အားချမထိုင်းတို့မျိုးရှင်ပြောလို့ရတယ်အဲ့တော့နောက်ဆုံးတော့ဗားတယ်သူတို့လုပ်စားရတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံသားတွေဒီမိုကရေစီကိုလိုချင်လို့တော်လက်နဲ့တိုင်တဲ့အထိတော်နိုင်ရေးလုပ်နေကြတဲ့မြန်မာနိုင်ငံသားတွေဆိုတဲ့ဂုံတော့ထိမ့်ပေးကြရမယ်နာကြီးတဲ့ဒေါ်လာထွက်တယ်မှန်တယ်ကျွန်တော်ပြောသလိုတော်လှန်ရေးကိုပဲအာယုံဆိုင်တဲ့လူမျိုးတော်မှဒေါ်လာထွက်လို့ရှိရင်ဒီတဲတဲဝင်တာကိုဒီမစ္စတာကိုတက်တက်လို့အားပေးနေကြတဲ့ပရိသတ်တွေအနေနဲ့ဆိုဘလောက်ဒေါ်လာထွက်မယ်ဆိုတာသိကြတော့အဲ့တော့ဒေါ်လာထွက်တာကထွက်တာကျွန်တော်တို့တွေနိုင်ငံကြီးသားပီတာဆိုတာ ਨੇ တုတ်ပြန်နိုင်ရမယ် like ပေးထားတယ် follow လုပ်ထားတယ်ကုန်ပြန်ဖြုတ်ပါဟုတ်တယ်နော်ကိုကမချိုက်ဘူးနော်မချိုက်တဲ့လူတွေတို့ပြောတာနော်ကျွန်တော်ကဟိုမဟုတ်တော့လို့မြောက်ပေးရမဟုတ်တော့တော်မဆဲမှာတဲ့ဆိုင်အကုန်ပြန်ဖြုတ်ဘလော့တင်ဘလော့ပလိုက်စီကနေပေါ့နော်ဒါကိုဘကလုတ်ပဲဝင်အဲ့လောက်မကျင်တတ်သေးဘူးလားနိုင်ငံတကာ
နေပယ်မှာဝင်စားတဲ့အင်္ဂလိပ်စာနဲ့ကျွန်တော်ဒီနေ့ခင်ဗျာ Google Translate ရှိတယ်အင်္ဂလိပ်စာမရေးတတ်တဲ့လူတော်မှနော်ဘာသာပြန်လို့ရတယ်ဘာသာစကားတစ်ခုရေးလို့ရတယ်ဘာဘာလာလာမယ်တိုက်တဲ့ဘာသာအကုန်ရေးလို့ရတဲ့ဖြစ်ဟုတ်တယ်မလားကိုစာတတ်ဆရာမလို့ Google Question ဘွယ်နောက်ဆုံးတရားတော်ကပုံစံပြုစုခြင်းတော့နော်လာပါဒီ online လောက်ပြီးမှကျွန်တော်ဒီ class တွေပါပြီးတွားဖို့နှစ်ခါတုံးတာမရှိသေးဘူးအဲ့လိုမျိုးမျက်နှာတားရင်းတဲ့လူညင်းလို့မကောင်းတဲ့လူညင်းလို့ရလို့ရတဲ့လူညင်းနေတယ်အခုလာမယ့်တလားမင်းတရနေတော့ဟိုဩစတြေးလျနေတီးတဲ့နှမ်းဖက်ကြရကွဲရှိတယ်နော်သူကိုယ်တိုင်လာပြီးတော့ကျွန်တော်တို့ပင်မန်းတာကိုမမြင်ရလို့တွေးချင်မွေးချင်အဲ့လိုမျိုးညင်းလို့မရတဲ့ကွဲမျိုးကလွဲလို့ဘယ်ကွဲမှကျွန်တော်တို့အပြောအပန်းကိုခောက်လိုက်ဘာဖြစ်လို့လဲနာကြီးချက်ချက်ပြောချင်တာပေါ့ပါချင်တာပေါ့ဗျာလူပဲအကြီးကိုဟုတ်တယ်မလားသူများနေပြောတဲ့ပါတဲ့ပွဲတွေပဲသွားလာတာဟုတ်တယ်မရှုစိတ်ဖြစ်တာမဟုတ်ဘူးဒါပေမဲ့တို့တွေဘယ်ဟာကိုအရေးကြီးတယ်ဆိုတာကိုပြောချင်တာပြချင်တာကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုဖြစ်အောင်နေပေးတယ်ดาวပြောတာအခုဒီတဲတဲတို့ကိစ္စတအားဒေါ်လာဖြစ်ရည်နော်အားပေးတဲ့ဒူတွေအတွက်ကဘယ်တော့ဒေါ်လာထွက်မလဲဆိုတာခံစားလို့ရတယ်ဒါပေမဲ့တို့တွေညင်ညာဖို့လိုတယ်အခုလည်း follower တွေစက်လိုက်ကြံ့နေပါတယ်နော်သူတို့အကောင့်တွေဒီပါပါနက်ထွက်လို့ပေးတယ်ဒီ migrant ဟိုနေနေပေးတယ်ဟုတ်တယ်မလားအကောင့်လုံးကြံ့နေဒါကကိုယ်တုတ်ပြန်ပိုင်ခွင့်ပဲဒါမျိုးတုတ်ပြန်တာပြဿနာမရှိဘူးနော်ဒါလေးကိုကျွန်တော်ဒါကြုံလို့ပြောတာပါဒီသူတို့ဆရာတစ်နှစ်ယောက်ဖြစ်နေတဲ့ပုံကိုမြင်ရတာလေစိတ်မချမ်းသာဘူးသူတို့လည်းဒေါ်လာဘလောက်ခံစားနေအောင်သူတို့ကြိုးစားထားတဲ့လူတွေပေါ့နော်ဘလို့ဖြစ်ဖြစ်ကျွန်တော်တို့ကဒါစီးပွားရေးတရက်လှုပ်ရှားကြတာပြေနော်စီးပွားရေးလှုပ်ရှားတာဒါကြောင့်ဟုတ်ကဲ့ဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အားလုံးကြားတဲ့အတိုင်းပဲ FJ ရဲ့လှုပ်ပုတ်ကြိုင်ပုံတွေကတကယ်ကိုစိတ်မပြေပါဘူးနော်အဲ့တော့ကျွန်တော်တို့မြန်မာပြည်မှာအခုချိန်မှာဒီအစိုးရကောင်းတရမရှိတဲ့အတွက်ပေါ့နော်ဒီလောက်ထိနိုင်ငံတကာမျက်နှာငယ်နေရတဲ့အခြေအနေကိုလည်းကျွန်တော်တို့တွေ့ရပါတယ်နော်အဲ့တော့တဲဆိုတာကိုကျွန်တော်တို့တော်လိုင်းအဖွဲ့တဲ့ရန်ကြီးအားပေးကြပါမယ်လေအခုလိုမျိုးနိုင်ငံကိုစော်ကားတဲ့အစ်စ်တီဖြစ်လာတဲ့အခါမှာတော့အားလုံးကတွေးစီကြတာတွေ့ရတယ်နော်အဲ့တော့ဒါကတကယ်ပဲကျွန်တော်မြန်မာနိုင်ငံကိုချစ်တဲ့သူတွေဆိုတော့တွေးရတယ်အဲ့တော့တဲကိုဒီပြောတော့ကလည်းဘုန်းလို့ပြောတာမဟုတ်ပဲနဲ့ဒီရဲ့သတင်းတွေကွယ်မှာဆိုလို့ပြောခဲ့တဲ့ကိုစီပေါ့နော်အခုဆိုလေတသေးရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရှေ့ဆုံးမှာ trap ပြီးမှာပေါ့နော်ဒီမတရားမှုကိုသူပြောပြတာဖြစ်ပါတယ်အဲ့တော့ဒီ MGI ကိုဒီတိုက်ရည်ကြီးဆဲဆိုတာမျိုးမဟုတ်ပဲနဲ့ပေါ့နော်ကိုယ့်ရဲ့လုပ်ပိုင်ခွင့်တွေကနေဒီ follower short တာမျိုးတောင်းဖို့လဲဒီအင်္ဂလိပ်စာနဲ့ပေါ့နော်အဖြစ်မှန်ဒီရေးတာမျိုးလုပ်ပြီးတော့ဒီ MGI ကိုကန့်ကွက်ဆန့်ကျင်ကြဖို့ပေါ့နော်အကြံပြုထားဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တော့ထပ်ပါတော့ဘိုးကြီးညီမျိုးစီပြောထားတယ်ဒီအဘေစုရဲ့တရင်နဲ့ပတ်သက်ပြောထားတဲ့အဥစ္စာလေးပေါ့နော်ချက်လောက်ကျွန်တော်တောင်းကြည့်လားဒီနေ့ကျွန်တော်ရောက်နေတဲ့တောစခန်းတစ်ခုတနေရာကညင်ငွေးတစ်ခုကိုကြည့်ရင်ထပ်ပေါ်လာတဲ့သတင်းတချို့ကိုလေးလေးလေးနဲ့စဉ်းစားမိပါတယ်ထပ်ပေါ်နေတဲ့သတင်းတချို့ကတော့ကျွန်တော်ရဲ့လူမှုကောင်ဆောင်ဒေါ်ဆန်းစုကြည်မနေ့တုန်းက NLD ပါတီ CC ကောင်ဆောင်တွေနဲ့တွေ့ခွင့်ပေးတယ်တစ်ခုခုရုပ်ောက်ပွဲအတွက်တခုခုဆွေးနွေးဖို့ဆစ်မိတ်ဆာတွေဘက်ကကြံစီနေတယ်ရုပ်နိုင်ငံကိုမတော်ခင်ရွေးတခုခုဖြစ်ဖို့မင်းအောင်လိုင်းဘက်ကကြံစီနေတယ်ဆိုရက်အတင်းဖြစ်ပါတယ်ဒါနဲ့ပဲကျွန်တော်ကပင့်ကူပင့်အကြီးကြီးတွေကပင့်ကူအကြီးကြီးဖန်စီထားခြင်းခံရတဲ့ဟောဒီဓာတ်ခုကောင်ရင်အုံနောက်ကိုပင့်ကူကထောက်ပြီးတော့ဆုတ်သားနေတဲ့ညီမကိုကြည့်ပြီးမေစုအနေနဲ့ကင်းပါသည်တင့်ကူကြီးရဲ့ထောင်ချောက်လိုဘုန်းတော်ဖောက်ထားတဲ့မာယာကြုံကင်းကနေပြည့်ရဲ့ရှိရှိရုပ်ထွက်နိုင်တဲ့အခွင့်အရေးတွေရရှိပါစေစီစီပို့တာတော်မြတ်တာကြောင့်ထောင်ချောက်မှုတည်းများကိုဆောင်ရှားနိုင်ပြီးအမြန်ဆုံးချုံနှောင်ထားခံရတဲ့ဝါနေလွတ်မြောက်ပါစေလေးလေးနဲ့စစ်ကောင်းနေနေပါလေဒါတော့ဘုန်းကြီးမျိုးစင်ကဒီအမေစုရဲ့တရင်နဲ့ပတ်သက်ပြောတာဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီဘက်ကတော့တည်ကြတယ်သူရဲ့နောက်ဆုံးအကွက်ကတော့အမေစုပေါ့ဆိုအမေစုနဲ့ပတ်သက်ပြီးသူလှုပ်လာတဲ့ဟာလေးစာပြီးတွေ့လာပြီနော်အဲ့တော့သူ့ဘက်ကလည်းနောက်ဆုံးခြေနေရောက်လာဆိုတည်ရတယ်နော်အဲ့တော့နိုဝင်ဘာလထဲမှာသူတရုတ်နိုင်ငံမသွားခင်မှာဒီဘာတွေဂျန်စီတွေလဲဆိုတာပေါ့နော်သူသုံးသက်တင်ပြထားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဗောနော်ခုနဒီအမေစုနဲ့ NLD အဖွဲ့တွေ့ဆုံနေဆိုရင်တရင်နဲ့ပတ်သက်ပြီးတော့ဗောနော်နောက်ထပ် NLD ရဲ့ဒီရွေးကောက်ပွဲမှာပြန်ပါနိုင်ပါလားဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဗောနော်တော်တော်လေးဂေးရိုက်တာဖြစ်ပါတယ်เนาะအဲ့ဒီအကြောင်းကိုသုံးသက်တင်ပြထားတဲ့ဒီဆရာလေးမြတ်ကျော်ပြည်တို့ကျွန်တော်ချက်လောက်သွားကြည့်လာအောင်เนาะဒီကြာအကွက်ချလုံယူနေတဲ့အချက်တွေကိုကျွန်တော်တို့သုံးသက်ဖြစ်တယ်အဓိကနှစ်ချက်တစ်ချက်ကနေဆုံးမအောင်မရှိတာတော်လိုင်းအတွက်မထူကြဘူးဒါပေမဲ့စစ်တပ်အတွက်ထူကြတယ်ဒါကြောင့်ထူကြတာနောက်တစ်ချက်က
အန်အန်ပါတီကိုမှတ်ပုံပြန်တင်ခွင့်ပြုလိုက်ပါဆိုတဲ့နှုတ်မိရှုဝဲညွှန်ကြားချက်မှတ်ပုံပြန်တင်ဖို့စစ်တကလုပ်တဲ့ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာမှတ်ပုံတင်ပြီးရွေးကောက်ပွဲဝင်ဖို့တဘောထားရှိလားတင်ကောတင်ကြမှာလားဒီချင်တဲ့ပတ်သက်ပြီးဘာကြောင့်ဘလို့အဘယ်ကုလို့အဘယ်ချမ်းသာဆိုတာကိုကျွန်တော်သုံးသပ်ကြမှာဖြစ်ပါတယ်ဒါလို့မပြောရင်မပင်ဦးတဲ့အခြေအနေကိုပြောပြပါမယ်တမမတော့ဝဝင်တာကင်းစကန်ကြာသွားပြီဆိုတဲ့အခြေအနေတွေကြောင့်ဖက်စစ်သက်တစ်ခုလုံးလုံလုံရွရွဖြစ်နေပါတယ်ဗန်ဝေးဝဝင်တဲ့ဂျောပြင်ဦးနဲ့ဗန်ဝေးဝဝင်တဲ့ဂျောမှာစစ်တပ်ကတင်နယ်လေးနဲ့ MBY PDF စာကြီးရဲ့ပူပေါင်းတတိကိုသွေးတိုးသွားဆန်းတဲ့အချိန်မှာကဲဟိုကပြင်ဦးနဲ့ဓာရောက်လာပြီနော်ဗန်ပြန်တိုက်စစ်နဲ့ထိုးချလိုက်တာခွေးပြေးပြရတဲ့ဓာတ်ချက်လိုက်စစ်နေတာဆိုရင်မြို့လူတီဝင်ထိုးလို့ရတဲ့အခြေအနေမျိုးပါအဲ့တော့ပြင်ဦးနဲ့မှာဘီရေတမတော်စခန်းတစ်ခုရှိတယ်ဝတ်ဝင်ရှိတယ်နောက်တဲ့ခန်းစစ်တစ်ခုက16နိုင်ဂိတ်ရှိတယ်ဒီကျွန်တော်ရှေ့မှာဟိုတလင်ကိစ္စတွေပြောထားပြီးသားဖြစ်တဲ့အတွက်ရခိုင်တပ်ဦးတန်းရွှေနဲ့ဒေါ်ကြံကြရဲ့ဩစာမလွတ်ကင်းတဲ့ဘုံကျုပ်ဘုံမှုစစ်တပ်အတိုင်းဝိုင်းနဲ့ပတ်သက်ပြီးမိမိသက်သက်သူ့လူတွေကိုပြန်ဖန်တဲ့အမြင်ဆုံးရောင်လို့တော့စိတ်နဲ့မပြမနဲ့ဆိုတဲ့အချိုးပါပြမရင်မင်းတို့ကောင်တွေအကုန်ထောက်နေထည့်လို့ရတယ်ဘယ်ကောင်ဖြစ်ဖြစ်ငါလားအဲ့ဒါဒေါက်တာမျိုးညွန့်လို့ကိုဩဇာမခံနဲ့ပါတီစီစီ၉ယောက်ကတော့ပြည်တွင်းမှာရှိနေပြီးတော့အတံမထွက်နဲ့စစ်တပ်ကိုရောင်လို့တော့စိတ်နဲ့မပြမနဲ့ဆိုတဲ့ရှိပါဆောက်ပြမဆိုင်တာအဖိုးကြီးတယောက်ဆိုရင်ဘာမှတော့တွေးနေရမရှိဘူးအချို့လူတွေလည်းပါရှိပါတယ်နော်ဆိုတော့နေစမဘုတ်ဖိုင်းသူသားဖိုးလာပြေကတော့တင်းပါပဲမြန်မာဒီမိုကရေစီဖွဲ့ချုပ် NLD ကိုပါတီမှတ်ပုံတင်တင်ဝင်ပြုပြီးဒါမဲ့ရွေးကောက်ပွဲမှာဝင်ရောက်ရွေးချယ်ခွင့်ပေးမယ်ဆိုတဲ့အတွင်းညွှန်ကြားချက်ကိုတင်းနေတက်လာပါတယ်ဒါမြင်သားတဲ့ပတင်းမျိုးအဲ့ဒီအရှိမဘာကောက်နေညာကောက်နေမှမသိဘူးလေဒေါ်ဆန်းစုကြည်ကနေမကောက်ဘူးဖျားနာနေတယ်ဒေါ်ဆန်းစုကြည်ကအမှားစကားပါတယ်ဒီအကောက်ကြီးကနေပြီးတော့ပေတိုဆန်တလို့ဘေးပုံချင်တယ်လောက်လာတယ်တွေ့ရပါတယ်။အဲ့ဒီနောက်တစ်ဆင့်မှာဒေါ်ဆန်နာမင်းကဒေါ်ဆန်စုကြည်နဲ့တွေ့ခဲ့ရပါတယ်ဆိုပြီးတော့ဇွန်အင်တာဗျူးအဲဇွန်တင်းကရှင်းလင်းပွဲလာဆွေးနွေးပွဲတစ်ခုတိုက်ရိုက်ထုတ်မင်းမှုရှိတယ်။လော်ဘီတွေပေါ့နော်။အဲ့တော့မျက်လုံးနဲ့ဖြတ်ကနေပြင်းပြင်းကြည့်လိုက်ရမှာကလက်ရှိချိန်မှာဒေါက်တာမျိုးညွန့်ကတော့အန်ဒီရဲ့ပြောခွင့်ရဖြစ်ခဲ့တယ်ဒေါက်တာမျိုးညွန့်ကတော့ဝေဒာဒီမိုကရေစီအဖွဲ့ချုပ်ကစီးစီပေါ့နော်။ဘောလုံးမှုဆောင်ရဲ့ဆုံးဖြတ်ချက်မှာပါပဲမှတ်ပုံတင်ခွင့်လည်းမရှိဘာမှလုပ်ခွင့်မရှိဘူးလို့မနေ့က BBC interview မှာပြောတာတော့ကျွန်တော်တို့တွေ့လိုက်ရပါတယ်အကယ်၍သာဒေါက်တာမျိုးညွန့်လို့ကိုဩဇာမခံနဲ့ပါတီ CEC 6ယောက်ကတော့ပြည်တွင်းမှာရှိနေပြီးတော့အခြားပါတီဝင်တွေကသူတို့ပါတီတွေသူတို့လည်းပိုင်နေဆိုပြီးတော်ဆန္ဒမင်းတို့မျိုးတွေကမှတ်ပုံတင်ခဲ့ကြီးညမနိုင်ငံကြီးဟာအင်မတန်ကိုရှုပ်ထွေးမှုတွေဖြစ်လာနိုင်စရာရှိပါအဲ့တော့မင်းအောင်ရတရုတ်မသွားခင်မှာအန်ဒီပါတီကိုမှတ်ပုံတင်ခွင့်ပြုပါဆိုတဲ့အတွင်းညွန်ကြားချက်တရုတ်ရဲ့ရာသက်မပါဘဲနဲ့မလုံရဲပါဘူးဒါပြီးတော့နောက်တစ်ချက်ကနောက်ထပ်နာမည2025ဟာအန်ယူဂျီနဲ့ရွေးကောက်ပွဲလွတ်တော်အမှတ်တီတက်တန်းကုန်ရဲ့ကာလအခြေကရွေးကောက်ပွဲလွတ်အကောင်စင်းကောက်တရုတ်နဲ့ဖိအားပေးဒီအခြေအနေတွေကိုကျွန်တော်တို့တွေ့ရတယ်တရုတ်နဲ့အာဆီယံနိုင်ငံတော်တော်များများဟာစစ်ကိုရက်ရွေးကောက်ပွဲကိုဝင်ဆိုရဲလမ်းကြောင်းကြီးရဲ့ကိုရောက်အောင်ထိုးထည့်တဲ့ထိုးထည့်နေကြပါတယ်အဲ့ဒီလိုထိုးထည့်တဲ့နေရာမှာနေဇက်ကုံတွေရေးစကန်ကြီးပိတ်ပစ်တာကအစတရားဝင်ခေါ်စုဘူးချိန်မောင်းပြီးသူဩဇာခံတဲ့တပ်တွေပေါ်မှာဇက်ကျိုးတက်တာကအစုံလူသည့်ရှင်ကြားတဝင်းတရားဝင်ပြောတာကတဖုံတရုတ်ကစစ်ကိုရက်ပြီးဝိကော့ပွဲတွေဝင်ကြဆိုတဲ့ဟိုဘလကောင်းနေကျုံသွင်းမှုကိုလုပ်နေပါတယ်တရုတ်ရဲ့ကျုံသွင်းမှုနဲ့သူမင်းအောင်လိုက်ကလည်းကိုတလောကပဲ PDF များတိုင်းသား IAU များပြစ်ဆိုဆွေးနွေးရွေးကောက်ပွဲဝင်ကြပါရင်ဖိတ်ခေါ်ပါလိမ့်မယ်လို့ကြေညာချက်တစ်ခုထုတ်ခဲ့ပါလိမ့်မယ်ဒီဖြစ်စဉ်တွေတစ်ခုလုံးဟာခဏနီခဏနဲ့ဖြစ်နေတာမဟုတ်ပါဘူးစနစ်တကျကိုလှုပ်ယူနေတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်တော်လိုင်းအင်အားစုများဘက်ကစဉ်းစားထားရမယ့်အချက်တွေအများအပြားရှိပါတော်လိုင်းအင်အားစုများမှလက်နက်ကတိုက်ပွဲဝင်နေတဲ့စီရေးဆောင်ရွက်သူတွေအနေနဲ့ကတပတ်နိုင်ငံရေးပါဆိုပြီးတော့ဆောင်ရွက်နေတဲ့
မူကြီးဌာနတွေအစိုးရတွေဘာတွေညာတွေဆိုတော့ဟာတပိုင်းအဲ့ဒီနှစ်ပိုင်းဟာအဲ့ဒီနှစ်ဆုဒီကဲတော့စဉ်းစားချက်တွေနဲ့လက်ရှိစစ်ကောင်စီနဲ့တရုတ်အာဆီယံတို့ကြုံတွေ့နေမှုကိုဘလို့ရှောင်ရှားနေဘလို့ခုခံကြော်သွားမလဲဆိုတာအင်မတန်အရေးကြီးလာတယ်။လာမယ့်နှစ်လလောက်ကွယ်မှာမြန်မာပြည်နိုင်ငံရေးဟာမြက်ကလူးစံပြာနဲ့အို့တောင်းနေဖြစ်လာကြရရှိပါမေအောင်နိုင်အောင်တရုတ်မသွားခင်မှာတရုတ်ကိုသွားဖို့အော်တိုဘတ်9ရက်6ရက်9ရက်မဲခေါအစည်းအဝေးမဲခေါနိုင်ငံများအစည်းအဝေးမသွားခင်မှာရှမ်းမြောက်ကထူးခြားတဲ့စီဆိုင်ရာအခြေအနေပြောင်းလဲမှုတစ်ခုကိုသူဆွန်းဆန်းတမန်အားကျုံးမှတက်လုတ်ပြခြင်းနေပါတယ်ခက်တာကသူဒီလိုပဲလုတ်နေတော့မှအရခတ်တတော်အေးရအနောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုတဲ့တိုင်းစစ်ဌာနချုပ်တစ်ခုကိုတရုတ်မသွားခင်မှာတိမ့်ပိုက်ရရှိသွားနိုင်ပါအဲ့တော့စီချိန်ဝင်ရှာနိုင်ငံရေးချိန်ဝင်ရှာတွေကိုကျွန်တော်မပြက်လိလသုံးသက်ထားပြီးအစဉ်သင့်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်အဲ့တော့လက်ရှိမြို့သားတမန်တွေဖွဲ့ချုပ်ကိုရွေးကောက်ပွဲဝင်ရန်ခွင့်ပြုဆိုတဲ့ဆိုတာဟာနိုင်ငံရေးတက်ရှုတွေးခွင့်မှုတစ်ခုဖြစ်တယ်လို့မင်းအောင်နိုင်လိုချင်တဲ့ဖက်စစ်တပ်မင်းအောင်နိုင်လှုပ်ချင်တဲ့လမ်းကြောင်းနဲ့တရုတ်လှုပ်ချင်တဲ့လမ်းကြောင်းအာဆီယံရဲ့ fightback consensus တာရီပေါင်းစုံတဲ့လမ်းကြောင်းကြီးတစ်ခုလုံးကိုကျွန်တော်တို့လိုင်းအင်အားစုတွေကိုနှီးပေါင်းစုံစည်းရေးနိုင်ငံရေးနိုင်ငံတကာအင်းကြီးချင်းစီးပွားရေးပီအားတွေနဲ့တုံးထဲ့နေတာကိုမြင်ကြဖို့လိုပါတယ်။အဲ့တော့သူခင်ဗျားကဆွေးနွေးမှုမလုပ်ဘူးလားဆိုရင်တော့ဆွေးနွေးပါမယ်။ဆွေးနွေးညီနိုင်မှုရင်ဆွေးနွေးညီနိုင်တဲ့ယဉ်ကျေးမှုကလိုအပ်ပါတယ်။တို့တော့ကျွန်တော်တို့ decision making အနေနဲ့တိုင်းပြည်ကိုဆုံးဖြတ်ပိုင်ခွင့်ရှိသူတွေအနေနဲ့စစ်ကိုအနိုင်တိုက်ထားသူတွေအနေနဲ့ဒါဆွေးနွေးလို့ရမှာဟုတ်တယ်မဟုတ်ရင်မြန်မျိုးမျက်နှာငယ်နဲ့သူများပြောသမျှခေါင်းညိတ်လက်မျိုးထောင်ပြန်တဲ့အခြေအနေနဲ့နောက်တစ်ခုကဗိုလ်ချုပ်အောင်ဆန်းပြောတဲ့တရုတ်လာလဲမျက်နှာချိုတွေးရအာဆီယံလာလဲမျက်နှာချိုတွေးရအခုဆိုလာအိုတော်မျက်နှာချိုတွေးရတဲ့အခြေအနေဗိုလ်ချုပ်အောင်ဆန်းပြောတယ်ဟိုလူမျက်နှာချိုတွေးရတီလူမျက်နှာချိုတွေးရဆိုရင်ဖြာလိုနိုင်ငံမျိုးဖြစ်နေတာကိုလည်းမမေ့ကြပါဘူးခင်ဗျားဆရာလေးမျက်ချိုရဲ့တုံးသက်ချက်လေးဖြစ်ပါတော့အဲ့တော့ဒီ2025မှာ LD ရဲ့မပုံတင်တဲ့ဟာတက်တန်းကုန်ပြီလို့ကြားရပါတော့။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီတော်လိုင်းဘက်မှာလည်းတော်တော်လေးကိုတိုက်ပွဲတွေပြင်းထန်နေတယ်လို့ပေါ့နော်။စစ်ကောင်စီကလည်းဒီရွေးကောက်ပွဲအတွက်တော်တော်ကြီးကိုစူးစမ်းနေတာတွေ့ရပါတော့။အဲ့တော့နိုင်ငံရေးအခင်းကျင်းတွေတော်တော်ပဲရှုပ်ထွေးလာတွေ့ရတယ်။အခုဆိုလည်း LD မပုံတင်ပဲကိစ္စတွေထပ်ပြီးဖြစ်လာတယ်ပေါ့နော်။အဲ့တော့ဒါတွေဖြစ်လာတယ်ဆိုရင်ဒီတော်လိုင်းဘက်အချမ်းမှာလည်းဒီသူတို့တိုက်ခိုက်မှုတွေသူတို့ရဲ့လုံဆောင်မှုတွေဘယ်လောက်ထိခိုက်သွားမလဲဆိုတဲ့ဟာတွေပေါ့တကယ်ပဲစဉ်းစားစရာကောင်းပါရဲ့နော်။အဲ့တော့ကျွန်တော်တို့ဘာပြောမပြတ်တမ်းပေါ့နော်။သတင်းလေးကိုလှိလာပြီးတော့ဒေါ်လာရေးနဲ့ပတ်သက်တဲ့အရာတွေကိုပဲကျွန်တော်တို့ဦးစားပေးကြရအောင်ဒေါ်လာရေးနဲ့ပတ်သက်သတင်းတွေကိုပဲပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ပေါ့နော် sharing လုပ်ကြအောင်လို့ပြောရင်းနေပေါ့နော်အဒီနေ့မနက်ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတဲ့သူရောက်စတဲ့သူပဲကျေးဇူးတင်ပါတယ်နေ့လည်ကြမှာကျွန်တော်နောက်တဲ့သတင်းလုံးနဲ့ပြန်ပြီးတွေ့ကြမှာနော်